ပကြီးဆရာ၅ဦးရဲ့ကပ်ဘေးကြားကအမှုပညာ Aran Pandemic အမည်ရှိတဲ့စူပောင်းပကြီးပြပွဲကိုရန်ကုန်ကြောက်တရားမြို့နယ်34လမ်းကကလတာပြကမ်းမှာပြုလုပ်နေပါတယ်ဒီသတင်းကိုတော့ကိုမောင်တူးကတင်ဆက်ပေးပါတယ်ရှင်ဟုတ်ကဲ့ပါကြောက်တရားမြို့နယ်34လမ်းအလဲဘလောက်ကကလတာအမှုပညာပြကမ်းမှာအခုပကြီးပြပွဲကိုဖွင့်လှစ်ပြသနေတာဖြစ်ပါတယ်ဒီပွဲမှာကတော့ကျွန်တော်ဒီပကြီးဆရာ၅ဦးပါဝင်ပြသထားတယ်ပြီးကကြတော့ဒီပြပွဲရဲ့နာမည်ကိုလည်းပဲဒီ Art and Pandemic ပေါ့နော်အဲ့ဒါကဟိုကျွန်တော်ဒီကိုဗစ်ကာလအတော်အတွင်းမှာမှပကြီးဆရာ၅ဦးလုံးရေးပြခဲ့တဲ့ပကြီးကားတွေတည်းတချို့တလေကိုထုတ်ပြထားတာပေါ့အဲ့တော့ဟိုဒီလက်ရရဘာတွေတွေ့အောင်လဲဆိုတော့ဟိုကိုဗစ်ကာလမှာရေးထားတဲ့ကားတွေကြီးပဲလို့ပြောလို့ရတာပေါ့ဟုတ် First Wave နဲ့ Second Wave နှစ်ခုလုံးမှာရေးထားတဲ့ကားတွေကိုပြသထားပါတယ်ဗျပကြီးစရာတွေဖြစ်ကြတဲ့ထူးအောင်ကျော်ကိုမောင်ကျော်တန်းအောင်ကိုရွှေသိန်းနဲ့အောင်စီသူတို့၅ဦးပါဝင်ပြတာတဲ့ဒီပြပွဲကို2022ခုနှစ်ဇန်နဝါရီလ14ရက်ကနေ19ရက်နေ့အထိ6ရက်တိတိပြတာသွားမှာလဲဖြစ်တာပါအခုအချိန်ကကျွန်တော်တို့ဒီပကြီးလောကမှာဆိုရင်ပြပွဲတွေကဟိုမလုတ်ဖြစ်ဖဲနဲ့ရက်ဆိုင်နေရတဲ့အချိန်လေးပေါ့နော်အဲ့လိုအချိန်လေးမျိုးမှာပကြီးကြရဲနဲ့လည်းအိမ်ထဲမှာနေပြီးတော့ပကြီးကားတွေအများကြီးဖြစ်တယ်ပေါ့ဆိုတော့အခုအချိန်လေးတစ်ခုငင်းတက်လာပြီဆိုတော့ကျွန်တော်တို့ကလတာပကြီးပြကန်းနေနဲ့ပွဲလေးစပြီးစီစဉ်ပြတယ်စီစဉ်ပြတဲ့အချိန်မှာလည်းအဲပြတာထားတဲ့ပကြီးကားတွေကပကြီးဆရာတွေကပုံမှန်အချိန်လေးမှာရေးလိရေးထားမရှိတဲ့ကားလေးတွေကိုဒီပြပွဲမှာသူတို့ဒီလော့ကဒေါင်း situation မှာသူတို့ရေးထားတယ်ပေါ့အဲ့ကားလေးတွေကိုပဲကျွန်တော်တို့တိကျစုစည်းပြီးတော့ Art in Pandemic ကပ်ပေးကြကပညာဆိုပြီးတိုက်တယ်ပြီးတော့ဒီပြပွဲလေးကိုစီစဉ်ဖြစ်သွားတယ်ရှင်ဟုတ်ဟုတ်ကျွန်တော်တို့ဒီကာလမှာဆိုတော့လေလူတိုင်းကဟိုအပြင်ထွက်ဖို့တော့နည်းနည်းဟိုမွတ်သိမ့်နေကြမှာပဲเนาะဟုတ်အဲ့ဒီခါကျတော့ပကြီးပြပွဲလေးတွေကိုလာကြည့်နေကြမှာလေလာကြည့်လို့ရှင်လည်းပဲကျွန်တော်တို့ကဒီအစိုးရထုတ်ပြန်ထားတဲ့ဒီကိုဗစ်စီမင်းအစည်းအဝေးဥပဒေနဲ့အညီပေါ့เนาะဒီ mask လေးတွေတက်တာတို့ပြီးလို့ရှင်ဒီ hand gel တွေထားပြီးထားတယ်ပကြီးကားပေါင်း44ကားပြတ်တထားပြီးပကြီးကားဆိုင်အကြီးသေးလိုက်ကားတကားကိုအမေရိကန်ဒေါ်လာ100ကနေ900အထိရောင်းစေးသတ်မှတ်ထားပါတယ်ခင်ဗျာကျွန်တော်မောင်တူပါ